ဟာမီနဲ့တောင်ကုန်းမြို့နယ်မှာခိုင်မျိုးသားပါတီအေအာပြလက်လက်မှုတစ်ခုကိုအော်တိုဘာလ2017ရက်နေ့မနက်8:00ကြောက်ကပြုလုပ်ခဲ့ကြပါတယ်မြို့ပေါ်နယ်မြို့နယ်ကရဲ့ရပ်ကွက်တွေကဝန်ရံသူတွေထောင်နဲ့ချီတဲ့ရင်ထဲဟာတောင်ကုန်းမြို့ကိုတစ်ဖက်ပဲပြီးအေအာပြလက်လက်ခဲ့ကြတာပါတောင်ကုန်းမြို့နယ်မှာ2019ခုဝေရုံကခိုင်မျိုးသားပါတီကရှုံးနိမ့်ထားပေမဲ့ခု2021ရွေးကောက်ပွဲအစီအနေအေအာပေ
ဒီနေ့ကျွန်တော်တို့ကတော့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 ဒ
ွင်တခြားမြို့နယ်၄ခုရဲ့ရက်ကွက်နယ်ကျေးရွာအုပ်စုတော်တော်များများမှာရွေးကောက်ပွဲမကျင်းပနိုင်ဘူးလို့ရွေးကောက်ပွဲကော်မရှင်ကကြေညာထားပါတယ်။ဒါကြောင့်ရွေးကောက်ပွဲမကျင်းပဖြစ်တဲ့ရခိုင်ပြည်နယ်မြောက်ပိုင်းက AMB ပါတီခေါင်းဆောင်တွေပါတီဝင်တွေအနေနဲ့ရခိုင်ပြည်နယ်တောင်ပိုင်းမြို့နယ်တွေမှာလာရောက်ပူးပေါင်းကရွေးကောက်ပွဲအောင်နိုင်ရေးအတွက်လှုံ့ဆော်သွားမယ်လို့ဆိုပါတယ်။မြောက်ပိုင်းမှာပါတီဝင်တွေလာရောက်ပူးပေါင်းမဲ့အပေါ်မှာကြိုဆိုတယ်လို့ AMB ပါတီကိုဝန်ရံထောက်ခံသူတွေကပြောပါတယ်။အကုန်လုံးကိုကြိုဆိုပါခင်ဗျာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တောင်ကုတ်ကတောင်ကုတ်လို့မပြောပါဘူး။ဒီတောင်ကုတ်တန်တဲ့ကွာဆိုတာနေပြီးတော့ခေတ်အဆက်ဆက်မှာနေပြီးတော့ဒီဒီမိုကရေစီရရွေးကောက်ပွဲမှာနေပြီးတော့အနိုင်ရခဲ့တာနေပါခင်ဗျာ။လုံးဝကိုအနိုင်မရသေးပါဘူးခင်ဗျာ။ဒီအတွက်အနိုင်ရအောင်အတွက်ကျွန်တော်တို့ message ပေးချင်တာကဒေါကင်ဆိုဝီတို့ဦးလာဆိုတို့အကုန်လုံးလာပြီးတော့တောင်ပိုင်းဘက်ကိုလာပြီးတော့ဝမ်းရံကြပါလို့ကျွန်တော်ပြောရှင်းတယ်။တောင်ကုန်းမြို့နယ်မှာဆိုရင်ရက်ကွက်နဲ့ကြည်ရအုပ်စု62အုပ်စုမှာရွေးကောက်ပွဲကျင်းပခွင့်ရတော့မှာမဟုတ်ဘဲမဲဆန္ဒရှင်2400ကျော်ရှိတဲ့မြို့ပေါ်၄ရုပ်ကမှာပဲရွေးကောက်ပွဲကျင်းပခွင့်ရတော့မှာလည်းဖြစ်ပါတယ်။တောင်ကုန်းမြို့နယ်မှာအာဏာရ NLD ပါတီကိုစားပြုပြီးဝင်ရောက်ရှင်းပြမဲ့ပြည်နယ်အမှတ်နဲ့လွှတ်တော်ကိုယ်စားလှယ်ဦးမင်းအောင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါ်နီနီမင်းမြင့်နဲ့မြို့သားလွှတ်တော်အမှတ်စနစ်မဲဆန္ဒနဲ့နယ်မြေကိုယ်စားလှယ်လောင်းဒေါ်ချွတ်ချွတ်ကျော်တို့ကိုအော်ဘားဆယ်လျက်နဲ့မနာပိုင်းကတောင်ကုန်းမြို့နယ်15မိုင်ခန့်ကွာဝေးတဲ့ဖောင်ကားရွာကိုမဲဆွယ်ဖို့တောင်းရချိန်မှာရခိုင်တပ်တော် AA ရဲ့ဖမ်းဆီးမှုကိုခံခဲ့ရပါတယ်။ဖမ်းဆီးခံခဲ့ရတဲ့ NLD ပါတီရဲ့ကိုယ်စားလှယ်လောင်းတွေပြန်လည်လာဖို့မျှော်လင့်တယ်လို့ဒီကနေ့အင်အားပြမှာပါဝင်တဲ့ EMB ပါတီဝန်ရံသူတွေကပြောဆိုလိုက်ပါတယ်။အစ်မစိတ်မကောင်းတာလွေပြီးတော့ညီမတို့ဘာမှမနေနိုင်ပါဘူး။ဒါဖြစ်လို့ဆိုရင်အခုလက်ရှိကသူတို့အနေရထားတဲ့ပါတီဖြစ်နေတဲ့ညီမတို့ဝန်ရံသူအနေနဲ့ကြည့်ရမယ်ဆိုညီမတို့ဘာမှလုပ်မပြစ်နိုင်ပါဘူး။စိတ်မကောင်းတာအရင်ကလွေပြီးညီမဘာမှမတတ်နိုင်ဘူး။တိတ်မကောင်းတာပဲရှင်းတောင်ကုန်းမြို့နယ်မှာလက်ရှိအနေထားရ2020ရွေးကောက်ပွဲကိုရခိုင်မျိုးသားပါတီ ANP နဲ့ရခိုင်ဒီမိုကရေစီအဖွဲ့ချုပ် AAD တို့ကအကြိတ်နဲ့ရှင်းပြရမယ့်အခြေအနေလေးရှိနေပါတယ်ခင်ဗျာ